မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ဦးရီတို့ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီဦးရီတို့အချင်းချင်းအခမဲ့ဖုန်းခေါ်ဆိုခွင့်နဲ့ Viber ကျေးဇူးတင်ကယ်တီစွာပါတီကွန်ဂရက်ချူလေးရှင်းပါသန့်ကျူအဗီဘော်ဒီကလန်စီစတာတချင်းစုပြိုင်ပွဲကိုပြီးခဲ့တဲ့၄လလောက်ကပြိုင်ပွဲဝင်မှုလျှောက်ထားတဲ့နှစ်တောင်းခွဲကျော်ပါဝင်ရှင်ပြိုင်နေကြတာပါအသက်15နှစ်ကနေ35နှစ်ကြာလူငယ်တွေရဲ့မတူညီတဲ့ဂီတာတွေအရေးချင်းတွေနဲ့ရှင်ပြိုင်ခဲ့ပါတယ်မြမပြည်မာတွေမကပဲကမ္ဘာဘုတ်ကလူငယ်တွေရဲ့ထူးခြားတဲ့အရေးသွေးတွေကိုပံ့ပိ
တို့ရဲ့ထူးခြားတဲ့အခြေအနေတွေကျွန်တော်တို့ကနေပြီးတော့ပံ့ပိုးခြင်းနဲ့ကူညီခြင်းနဲ့ဒါကြောင့်မို့လို့ဒီ Galaxy Star ကလည်းမြန်မာနိုင်ငံမှာအကြီးအကျယ်အခမ်းအနားဆုံးသူကဒီအဆိုပြိုင်ပွဲဖြစ်တဲ့ကြောင့်မို့လို့ကျွန်တော်တို့ကနေပြီးတော့ဒီ Naming Entertainment နဲ့ဥပပေါင်းပြီးတော့ပံ့ပိုးသွားဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ Naming Entertainment နဲ့ပူးပေါင်းပြီးပြင်ပတဲ့ဒီပြိုင်ပွဲမှာကမ္ဘာအဆင့်မီ Star တယောက်ဖြစ်ရည်ကူညီပေးသွားမယ်ကြောင်းပြောလာသူက그렇게되면한국하고의좋은문화교류가될것같아요ကျွန်မအနေနဲ့ကတော့အဓိကကမြန်မာနိုင်ငံမှာအိမ်မက်နဲ့မျောလင့်ချက်တွေရှိနေတဲ့လူငယ်တွေကိုပထမဆုံးအနေနဲ့ဒီပွဲမှာရွေးပြီးတော့ World Star တယောက်ဖြစ်အောင်ကိုရီးယားထိခေါ်သွားပြီးအောင်မြင်အောင်လုပ်ပေးမှာပါ Classic Star ဟာအဆင့်50တက်မှတ်ထားပြီးတော့တတိယအဆင့်အယောက်80တွေကစနှစ်ယောက်ကိုကိုရီးယားကိုဆီလွတ်ရွေးချယ်မှာဖြစ်ပါတယ်မြန်မာပြည်က Star တယောက်ကိုကမ္ဘာကဝိုင်းကြည့်ကြမှာမို့ရွေးချယ်ရမှာတည်တည်ချာချာစီစဲရတယ်လို့ဆိုတော့ဖြူဖြူကြော်သိန်းကအခုလိုမှတ်ချက်ပေးပါတယ်ကိုနိုင်ငံကနေပြီးတော့ကဘာကျော်အဆိုတော်တယောက်ဖြစ်ဖို့အတွက်လှုပ်လိုက်ရမှာမလားအဲ့တော့ဟိုတော်ချာနေကဘာကြီးကကြည့်တဲ့ခါကြလို့ရှင်မင်းတို့နိုင်ငံကတလောက်ဖဲလားกว่าလို့ထင်မှဆိုးတဲ့အတွက်ကြောင့်ပြည်ပြည်တို့ငားရောက်မှာတော်တော်လေးလည်းခေါင်းဆားရပါတယ်ဟိုသူသဖြင့်ဒီလိုကိုပိုင်ဟန်ကိုပိုင်ဟန်ကိုဟိုရှိတဲ့ potential ရှိတဲ့နောက်တစ်ခုကကြတော့ကိုရင်းငားရောက်ထက်တနေနေရာမှာတထောင်တောင်မှာပို့ပြီးတော့တာလွန်ထူးခြားတဲ့အရေးသွေးရှိတဲ့သူတွေဖြစ်ဖို့အတွက်ကိုအဓိကစစ်စစ်ပြီးတော့ရွေးချယ်ရပါတယ်တိုင်းလူကြီးတွေကတော့ Grehan စုံသင်ပါဘူကာဖြူဖြူကြော်သိမ့်နဲ့ရင်းမီတို့ဖြစ်ပါတယ်။ဒီအစည်းအဝေးကို April 9ရက်နေ့ကစပြီးတောက်ကြနေတိုင်းမှာ Forever Company ရဲ့ MRTV4 ကနေထုတ်လွှင့်มาလည်းဖြစ်ပါတယ်။